နာနဲ့ပိုင်တရားစီနဲ့လုပ်ငန်းစဉ်အမိတို့ရဲ့ကမ္မထမ်းခွင့်လေးတွေရရှိတဲ့ဘဝရရှိတဲ့အချိန်နာရီလေးတွေကိုဘုရားရှင်အဆုံးမတရားတော်တို့ဖြင့်ပြုပြင်ဖို့ဆင်ခြင်ဖို့လောကမှာမပြုရသေးတဲ့အလုပ်တွေပြုလုပ်ဖို့ပြုပြီးတဲ့လုပ်ငန်းလေးတွေကိုတိုးတက်အောင်ကြိုးစားမယ်အလုပ်သည်သူတို့ဘာလုပ်လားကိုယ်လုပ်လားဒါကြောင့်မလို့ဒီနေ့တရားဓမ္မတွေဟောကျင်တဲ့တရားကမပြုမဖြစ်ပြုမှဖြစ်တရားတော်တဲ့ဘာတယ်လဲမပြုရင်မဖြစ်ဘူးပြုမှဖြစ်တယ်တဲ့မပြုပြုမှဖြစ်တယ်ဒါကြောင့်ရှိရှိဟိုထွက်ကောင်းဆရာတော်ကြီးမိရှိတယ်လို့ပေါ့မလုံမပြောလုံမပြောသဘောစင်လစီအပြောတာရှဲအလုံးမဲ့ကဲ့ရဲ့မလွတ်ကြည်အလုံးဆိုတာမလုံမပြောလုံမပြောတဲ့သဘောစင်ပါစေတယ်လို့ဆိုနော်အလုံးတစ်ခုလုံးမှလုံးတဲ့အလုံးဤယေရှုပြုပုံလေးဤအဲ့ဒီကုသိုလ်ကောင်းမှုတရားတို့ရဲ့မိမိတို့ရဲ့စိတ်ကိုငြိမ်းချမ်းစေတတ်တဲ့စွန့်အားလေးတွေကိုအမြဲတမ်းမလိုအပ်နိုင်ဘူးလားတို့တစ်လုံးတစ်တန်တရားလုံးမှာအလိုအပ်ဆုံးတရားသည်ဘာလဲလို့မေးဓမ္မဆိုတဲ့တရားတစ်ခုသာရှိတယ်နော်တိုင်းသမီးစည်းဝိုင်းနိုင်ငံလူမှုရေးအလုပ်တွေကတသံတရားလုံးမှအများကြီးလှုပ်လာခဲ့ပြီ။ဒါတွေမလိုအပ်ဘူး။ဒီနေ့အလိုအပ်ဆုံးမိမိဘဝတစ်ခုလုံးမှအလိုအပ်ဆုံးသည်ဘာလဲလို့မေးရင်ဓမ္မကျလို့ပြောလိုက်မယ်ပါဠိလိုနော်။ဓမ္မဆိုတာဟာဘဝကံတရံဩတရဏအတ္တဒါနိနာတိဓမ္မောတဲ့။ဘဝတည်ဟူသောအခက်ခဲမှန်တယ်များဒီလွန်မြောက်စေတတ်တဲ့ထုတ်ဆောင်ယူဆောင်တတ်တဲ့ဒါကြောင့်ဓမ္မလို့ခေါ်တယ်ဘဝအခက်ခဲတွေကိုလွန်မြောက်စေတတ်တယ်အခက်ခဲတွေမှာထုတ်ဆောင်ယူဆောင်တတ်တယ်ထုတ်ဆောင်တတ်သောကြောင့်ဓမ္မဘုရင်တို့တရားဓမ္မများရဲ့ဘဝမှာအခက်ခဲပေါင်းသည့်ညောင်များစွာမရှိနေဘူးလားရှိနေတယ်အဲ့ဒီခက်ခဲကြီးညောင်များစွာတဲကအရှိဆုံးတားမရတဲ့ခက်ခဲကြီး၃မျိုးမာဇရာတိမာဗျာတိမာမရဏံတိမောဘလိုတောင်းဆိုဆိုတိုင်းဆိုတိုင်းမရအိုကြရမြာလအပြစ်တွေမနာဘလိုတောင်းဆိုဆိုတိုင်းနာတိုင်းမရတောင်းတိုင်းမရနာကြရမြာလအပြစ်တွေမသိဘလိုတောင်းဆိုဆိုတိုင်းဆိုတိုင်းမရသိကြရမြာလအပြစ်တွေအင်းတို့ပရိသတ်ဘောသူရာကောင်းတို့ဤတောင်းတလို့မရတာ၃ပါနော်တပိတော်တို့မောဘုရားရှင်နဲ့ဘုရားရဲ့လို့ဆုတောင်းပြီဘုရားမှာသွားပြီးတော့ဆုတောင်းပြီညာတော်လဲရနိုင်မလားမနာဘုရားရှင်နဲ့ဘုရားနာကျင်ဒုက္ခကိုတပိတော်တို့မတွေ့လို့ပါယောဂဝိညာဉ်တို့တပိတော်မဖြစ်လို့ကြပါဘုရားလို့ဆုတောင်းပြီညာတော်လဲရမလားတပိရတို့သာကွာမရကညီကောင်းမောင်တို့မိသားစုတွေခွဲခွာပြီးတော့မြေပေါ်ကြီးငယ်ကြပြီးတော့ခြေကြီးတငင်းတက်ကတေကြီးပစ္စည်းရတဲ့ဘဝကတပိတော်တော့မလို့ကျင်တော့ပါဘုရားလို့တောင်းတလို့ရမလားမရဘူးတဲ့ဘုရားကတောင်းတလို့မရတာဒီသုံးပါအဲ့ဒါခက်ခဲကြီးပဲနော်မိဘတွေကိုသာသမီတွေကမိုးမနာမသိရအောင်ဆူတောင်းလို့ရမရသာသမီတွေကမိဘတွေကိုဆူတောင်းလို့ရမလား
ဒုက္ခတွေ့ကြုံကသာကမကယ်ပြီနာဘိဒုက္ခတွေ့ကြုံကသမိကမကယ်ပြီသေဘိဒုက္ခတွေ့ကြုံကမိဘမကယ်ပြီဆိုလိုက်ပါဩဘိဒုက္ခတွေ့ကြုံကသာကမကယ်ပြီနာဘိဒုက္ခတွေ့ကြုံကသမိကမကယ်ပြီ သေဘိဒုက္ခတွေ့ကြုံရမိဘမကယ်ပြီဘုရားရှင်ကရှင်သာရှင်သမီးတို့လောကမှာငယ်စဉ်တောင်သေးကလေးဘဝကနေပြီးတော့ပြည့်စုံရွယွယ်စောင့်ချောက်လာခဲ့တော့သားရီကအမေတို့ဖေတို့မိုးဘုရားရှင်နဲ့ဗျာဒီတက်ကျွန်တော်တို့အိုရာမမြင်ဘုရားရှင်နဲ့လို့ ဆူတောင်းမိညာတော့ရမ်းနေမလားမရပါဘူးသမီးတွေကဝိုင်းပြီးတော့အဖေတို့အမေတို့ယောဂဝိညာဉ်ဖြစ်ပါပါနဲ့ယောဂယင်ဖြစ်ပါနဲ့ကျင်းကျင်းမမလန်းလန်းဆန်းဆန်းမိသားတို့ပြောပြောပါပါနေလိုပါတယ်လို့ဆူတောင်းလို့ရမလားနောက်ဆုံးတော့ဘဝနေဝင်ကံကုန်မိုးချုပ်တဲ့အချိန်ကာလမှာတင်းမင်းလေးထဲကအနန္တနဲ့ခံမှာမိဘတွေတော့တားလို့ရသလား တာမြင်လို့မရဘူးတဲ့လောကမှာခန္ဓာယတုတိုင်းရဲ့ဘဝကံစီမံခြင်းသည်ဘုန်းကြီးတို့တရားဓမ္မတွေဒီသုံးပါပေါ့နော်ကံကအကျိုးပေးထားသမျှကာလပတ်လုံးကံစီမံချက်ကိုခံနေရရတော့တတ္တဝါမှန်သမျှအနန္တတို့ဒီမတွန်းနိုင်တာဒီသုံးချက်နားလည်ပြီနော်ကဲ ပညာရမအေတရရတော်မူတဲ့ရှင်သာရိပုတ္တရာကြီးတေမင်းကိုတွန်းလှန်လို့ရသလားမရှိပါဘူး။မိချိုးမိုးပြန်နေတဲ့အရှင်မောကလမထေရကြီးတော်လှန်နိုင်ခဲ့သလား။ပြမမင်းကြီးရဲ့မျက်ခုံးမွေးပေါ်မှာလမ်းချောက်ဈဉံချောက်နိုင်တဲ့ဗုဒ္ဓတော်လှန်နိုင်ခဲ့သလား။နောက်ဆုံးတော့ဘုသူလက်ထဲမှာကောင်းစင်စင်အပ်ရတယ်။အေးတေမင်းလက်ထဲမှာဒုထောက်လက်မြောက်ပြီးတော့ သွားเสียရလဲမြင်မရှိပြီးเสียရလဲငွေမရှိဆိုသလိုနောက်ဆိုအနန္တချရတဲ့ဘဝလမ်းစဉ်သည်ဘုသူ့ဘဝလဲလို့မြည်တယ်ဘုန်းကြီးတို့တရားဟောနေတဲ့အရှင်နဲ့တရားနာနေကြတဲ့အတုံးကြီးတို့တရားဓမ္မများရဲ့ဘဝနားလည်ပြီနော်အဲဒါလို့ကိုယ့်ဘဝရဲ့လမ်းစဉ်လေးကိုအစကနေပြီးတော့ဘဝနေဝင်ခြင်းရောက်တဲ့အချိန်စဉ်းစားပြီးတော့ဩလောကမှာဘုရားဟောတဲ့တရားနဲ့ တို့ရရှိနေတော့ကိုဖြစ်ပေါ်နေတဲ့ခန္ဓာရဲ့လမ်းစဉ်နဲ့မှန်လိုက်တာအလွန်မှန်လိုက်တာမသိရဘူးလားသိကွင်ရတယ်နော်ဘာလို့သိကွင်ရတယ်လဲအမှန်တရားလေးတွေကိုသတိထားပြီးတော့နာဂမှတ်သားကွင်ရပြီးတော့ကိုယ်ခန္ဓာကိုယ်ကိုစစ်စစ် စင်ကျင်တဲ့အချင်းကြောင့်ဒီကွင်ရဘုရားကဟောသည်ဖြစ်ဖြစ်မဟောသည်ဖြစ်ဖြစ်ခန္ဓာရဲ့လမ်းစဉ်ကတော့ဘုရင်တို့တရားဓမ္မတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့သူအစဉ်တိုင်းမသွားနေဘူးလားကနာကနာပြောနေတယ်အိုရာကပဲကိုသွားနေတယ်နာရာကတရားညောင်းသောကိုသွားနေတယ်တောင်းမြေလို့ရမရဒါကြောင့်မို့လို့ ခန္ဓာကြီးဟာကောင်းတဲ့အရှိန်ဆိုတာမရှိဘူးတရားဓမ္မတို့တတိထားပြီးမကြည့်လို့ကိုယ်ခန္ဓာကြီးဟာကောင်းတယ်လို့ထင်နေကြရတာနော်အမှန်ကခန္ဓာကိုယ်ဟာအမြဲတမ်း နှိစ္စခံရတာပေါ့။သာခဏညရတယ်။ဒီနှိစ္စခံရတာဟာတဘဝတခန္ဓာမဟုတ်ဘဲနဲ့။ဟောတန္တရာလဇံတေကအီရှင်တိ ဘုန်းကြီးတို့တရားဓမ္မတွေမတော်လှန်နိုင်ခဲ့ဘူး။နော်?
เตมิงโกไม่ต้อนหลานနိုင်แก่ผู้ทุกข์ไข้หน้าโกต้องมีญัตนาตาไม่ปีผู้เตียนฮอดะปกโกเยโหลญัตนาปีเยล่ะพระยะหันดาเยโหลแลญัตนาไม่ปีผู้เอชัยตันละกะอินญาญาญาได้ญาเลยเด้เนาะเอ ตันตระลังคีหะจันทันเนี่ยไม่ก้องมุสิ้นซ้ายเยโกบวะโกสิ้นซ้ายเยก้องดล่ะไม่ก้องมุล่ะก้องครับเอตันตระไม่สู้ลุวะลุขันธะลุตันตระไม่ก้องมุนัตบวะนักขันธะนัตตันตระไม่ก้องมุเยมะบวะโถนี้ตู่ซวาเลยอเปเลโบสู้ยินปู่ซู้ดาบ่ถ้าสู้ยิน ขันธ์มาเนี่ยญาติญาเบขันธ์มาดาวุเมียนได้พุโลดาวุตบอกปอกได้พุโลดิไอ้นี่တော့กุขันธ์ากูกูอเป็จเมียนบ่ยีจีเด้ดะกะธรรมะတို့เนี่ยน้าเลยเด้เนาะตัวตบะกูอเป็จเมียนมาล่ะกุกูอเป็จเมียนมาล่ะกุขันธ์ากูกูอเป็จเมียนได้บ่ยีจีเด้น้าเลยเว้ยเนาะ ถ้าจะอเป็จมันมีอนัตถ์ถึงสึกขินดาแลอีสิทธิ์เป้อเป็จมันมีเบ้เนี่ยกุกกุอนัตถ์ชื่อเดะโหลทีนี่ดาบดุก็ทีนสึกตนามานะทิฏฐิโซเดปัปปิสะเตยาโหยินเวไปพี่รอทีนชินทีนชาจากุกกุอทีนจีนี่เดดิสึกอันแท้มะทินอ๋อ อเป็จมันมีอนัตถ์ถึงสึกขินดาแลอีสิทธิ์เป้นะล้องบวงมะเปียงฉวนมุ้งจินดาแลอีสิทธิ์เป้มุ้งดาแลสิทธิ์ดาแลอีสิทธิ์เป้สึกกูบาลุเปียเปลี่ยนเปียนั่นแหละเนาะพ่อยินโดดการะมะมะยะหาติยะวัตถุโยโกมีปี้ดอผิดนี่เดมโนวิญญ์สิทธิ์หาติยะวัตถุโยโกมีปี้ดอผิดปอนี่เดมโนวิญญ์สิทธิ์ไอ้ดิมโนวิญญ์สิทธิ์ซ้อนอ้าลีโก ธรรมะဆိုတဲ့အတိကလေးဖြင့်ဘာလို့ပြီးနေရမလဲပြင်ပြီးနေရမလဲဘာလို့ပြီးနေရမလဲအဲ့ဒါလို့ပြုပြင်ပြီးတော့ပုဂ္ဂိုလ်မှန်တယ်မြတ်ယဟန်ဖြစ်စီမိသည့်ပုဂ္ဂိုလ်မဆိုးညဉ့်ညဉ့်နေပဲကိုမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါကြောင့်မလို့ဘုရားကဟေ့မပြုတ်မဖြစ်တဲ့တရားသည်ဒီတရားပဲကွာတာယသမီစီးပွားရေးလုပ်ငန်းကိုခက်တက်ကနရန်နာလို့အပယ်တကားအပယ်လေးပုံရောက်မလားမရောက်ဘူး เนาะตาอิตมีสีวายีကိုအလုံးမလုံးလို့အပယ်လေးပုံမရောက်အင်္ဂလူတွေဆက်ရင်ခဏလေးပဲဒီတရားအသိလေးတွေကိုမကျင့်သုံးမိဘူးဆိုရင်ကဲဘယ်ရောက်မလဲအစဉ်တန်းရှိနေတယ်ဘုရင်တို့ဒကာရမမြားရဲ့ဖိုက်ဝန်ကောင်းထဲမှာအပယ်လေးကိုရောက်စီနိုင်သောအကုတ္တကံတ္တတိဖိုက်ထဲမှာပြည်နေတယ် တိတတ်တဲ့အရှင်ကစပြီးတော့ကြိုးစားလာခဲ့တဲ့လောဘကံတိခတံကြံတဲ့လောဘကံတိဒေါသကံတိမောဟကံတိမာမာနကံတိအိတ်တာမိစရိယကံတိနော်အဲ့ဒီအကုသို့ကံတက်ကလေးတွေကနှလုံးအိမ်ထဲမှာကံမြင့်ရှိနေတဲ့အစဉ်လဲရှိနေတယ်အဲ့ဒီအကုသို့ကံတရားတွေကဘယ်ကိုပို့မှာလဲ လူရင်းပြောရင်မကောင်းသောသူတို့ရဲ့လမ်းရလမ်းနားလည်ပြီနော်အဲ့ဒီမကောင်းသောအကုသို့စိတ်ရှိတဲ့ပုဂ္ဂိုလ်များရဲ့သွားရလမ်းခရီးကတော့ကြံတန်းတဲ့လမ်းတဲ့ဒါကြောင့်ဘုရားရှင်ကဘဝကိုကြိုတင်ပြင်ဆင်ဖို့ချိန်မှများစွာမဆုံးပါဘူးလားဆုံးပါတယ် မိမိရဲ့စိတ်စဉ်ကိုအမြဲတမ်းတရားအတိလို့ဖြင့်ရှင်တွဲထားဖို့တရားအတိလို့ဖြင့်အမြဲမပြတ်ပေါင်းစည်းထားဖို့မနဲ့မိုးလေးလာကလေးကိုကပြောပါလေကာယိနာသံဝရောတာတုဝါစာယသံဝရောတာတုမနတသံဝရောတာတုသမ္ပတသံဝရောတာတုဘိကဝေပရိသလေးပါရှင်းသာရှင်းသမီးတို့ ဩပနာသမယိနနိခါကာလသမယမသောလကောင်မစ္စာနိကသမယိနိလေခါကာလမသမယမသောလကောင်န
Nana tamayi nyani kakala tamaya madalakong kayi nakubi. Tudri dengkong dojin gosradi cintungi. Wasaya tudri dasrandi wamana daturi dasrandi tudayana hodi. Tindu ya seksine ma. Kaya kang wadika menokang lidi o sang chok thaja. Kaya na tango ro tadu. Go amu yago sang chok lo si gong le kwe do. Wasaya tango ro tadu mimi ya nokale go sang ting thayi gong le. Manata tango ro tadu mimi ya sikale go bjubin thang lo si gong le. ไอ้โลกนี้ก็มาดิจุติปิสิณทายะเนาะดีบวชกูจุติปิสิณทายะมั้ยจำมาจริงๆมามาจุติปิสิณหมดไม่ปลุกเอาท้าผู้สู้ยิงเอาสู้บวชนิเวนจริงนี้ล่ะดอกมาอ๋องามมาบ่ล่ะกุกุกุหนองดาจี้สาไม่อยากผู้รู้เด้นั่นแหละพี่เนาะ ไอ้เราจะช่วยๆปกติเนี่ยบวชก็ไม่เลี้ยวนี่ได้จักปิสิอุตตะฉันทาเจวะเปลี่ยนเนาะแล้วปิสิอุตสาดีปอมมาแม่มอปิ๊ดดิอายุนี่มาเยวะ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 นี่ล่ะแกไอ้นี่ปิสิอายุนี่ปอมมาแม่มอปิ๊ดกุตุเตยะนี่ไม่เลี้ยวนี่นี่ได้จักกุตุสุดาอัตตัญจะได้กุตุก็เราวิปัตตนากุตุเนาะไอ้นี่วิปัตตนากุตุก้าวมูเนี่ยนี่ไม่เลี้ยวปิ๊ดสิสิอุตสาดีปอมมาเยมูปิ๊ดนี่ได้จัก แกไอ้นี่ปกโกเนี่ยฮะบวชนิเวศนี้นี่บีสุยอเสดามะยะเป็นแกติกานี่มาวันเนี่ยเป็ดดิเพ็ดพี่တော့ไม่ก้าวတော့บวชก็ไม่อยากอยู่ล่ะอยากได้เด้เนาะถ้าเพียงโหลเลยลูกพี่တော့เด็กแกปุบเปลี่ยนเต็นเนี่ยสอนอาลีดิสิทธิ์สิงห์ก็ไม่ปุบเปลี่ยนทาจินจาเอาซ้อมมา ตาธนาด้วยอติเนี่ยล้วยแก่ยะพุทธชินอมเนี่ยพระอสงฆ์มาเตย่าတော်တို့ပြင်ล้วยแก่တယ်တခါတော့ငါဘုန်းကြီးတို့နီးစက်တယ်ဓမ္မကြီးတရားချမ်းသာတယ်ဌာနကုသိုလ်တွေရှိတယ်ဒါပေမဲ့ဓမ္မကြီးဒေါသကြီးတယ်ဝိပဿနာတရားမရှိဘူး တရားအားထုတ်လို့အချိန်မပေးဘူးဘုန်းကြီးနဲ့တွေ့လိုက်တာကနောက်ကျသွားတယ်ဘုန်းကြီးကိုအိမ်ကိုပင့်လို့တရားနာဖြစ်တယ်တရားနာဖြစ်တော့ဘုန်းကြီးကစိတ်ကိုပြုပြင်ဖို့အကြောင်းစိတ်တလုံးထင်အားလုံးငြိမ့်တဲ့အကြောင်းစိတ်ကိုဆုံးမချမ်းသာရတဲ့အကြောင်း စိတ်ကိုဆုံးမချမ်းသာရတဲ့အကြောင်းစိတ်ကိုပြုပြင်နိဗ္ဗာန်ဝင်ရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဘုရင်ဟောပေးတယ်စေတနုပဒနာပိုင်းဆံအဓိကဆောင်ပြီးဟောပေးတယ်တတိတံဝေကလေးရလာခဲ့တယ်အလူနမ်းမှာဘယ်လောက်လူခဲ့တယ်လဲဆေးရုံတော့တယောက်ထဲလူခဲ့တယ်ဆေးရုံကြီးတကူတယောက်ထဲလူခဲ့တယ်အဲဒီတော့အသိ၄00ကျော်လောက်ပဲကုန်ကုန်ခဲ့တဲ့နှစ်20လောက်က ကုသိုလ်ပိုင်ရှင်ကြီးပဲတာသမီတရားမှမရှိမွေစားကလေးလေးတယောက်တမီတယောက်ရှိသုံးလရွယ်မှာမွေးစားခဲ့တဲ့သားကလည်းစကားမပြောတတ်ဘူးရှိတော့ကကိုယ်ကာယဖြစ်တယ်တမီကတော့လန်းလန်းဆန်းဆန်းမွေးစားသမီးအတိတ်ကကုသိုလ်ကောင်းမှုနေရာတွေတော့ပြည့်ပါတယ်ရှမ်းလိုက်တာ သူတက်ကြည့်တာတက်လီကကြီးနဲ့တရားတယ်သုံးတက်တက်ကြည့်ချမ်းသာတယ်ပြည်စုံတဲ့ဘဝဘုရားခန်းကြီးကလည်းအားရပါရမယ်သို့တော်လည်းပဲမိမိရဲ့စိတ်စဉ်ကိုဓမ္မဆိုတဲ့တရားအသိဖြင့်တွေးထီမှုနောက်ကျသွားတယ်ဘုန်းကြီးနဲ့တွေ့တဲ့အခါ93တုံးနေရှိအဲ့ဒီတော့ ဘုန်းကြီးကို6တဲ့ဘုံမူတရားနိုင်ရတာတပည့်တော်စိတ်ထဲမှာကျင်းနေလာပါလေဗျာနောက်တော့ကဘုံမူကြွားလာလို့ရှိတယ်တပည့်တော်ရဟန်းမှာဖြစ်ခံယူလိုပါတယ်နောက်တော့ပြေးလိုပါတယ်
ဖုန်ရဲ့တော်ရဆောက်တည်ထွက်သွားတော့နည်းနည်းကြောက်သုံးနေလဲပြန်လာတဲ့ခါမှရှိတော့ဘူးဖိုးကြီးကိုပါရောက်တည်တော်သွားခဲ့နော်ကဲဒီကနေ့မှတန်တာသွားချပါလေဖုန်ကြီးကိုတန်တာခဲ့ငါနားမှာငါဆရာတော်အနားမှာရှိရင်ငါ့ကိုတရားစကားပြောမှာတရားစကားလေးငါမနာကြရဘူးတန်တာပြီးတည်တော်သွားချ แกอายะหมดไม่ใช่ไหลดูเจ้าล่ะเนาะอายะเสียเลยไม่ใช่ตุ๊ดต่อกุตุตุ๊ยะกุตุกองมูก็รอตุกริบัวนี่ต่อยောက်ตัวไหนเนี่ยดะใบแม้บ้วยนูดการามะนี่โลกมาบะลောက်ไปชันตาชันตาติสสาอติไม่เป็นได้เนี่ยกาลาบะโลและสามัตติเดฐิมะกว่าปกโกมาเลยลูรินสัจจานัมมาตะจา မောပြပြန်မှာဖြစ်ပါတော့လေခန္ဓာပြိုကွယ်ကုသိုလ်ဆဲကဖောက်လွဲပယ်ရွာရောက်မြဲတာဒီဆိုသလိုတစ္စာလေးပါးတရားတွေမိမိခန္ဓာကိုယ်ထဲမှာမကိန်းသေးတယ်မြတ်ကာလပါလုံးခန္ဓာ၅ပါးဒုက္ခတစ္စာပိုင်ပိုင်နိုင်နိုင်ရှင်းရှင်းလင်းလင်းမမြင်သေးဘူးသမုဒိယတစ္စာအပယ်ပုံ၄ပုံရောက်တဲ့သမုဒိယတစ္စာကိုအကျင့်မဲ့မပယ်တိုင်းနဲ့မပယ်တတ်နိုင်သေးဘူး မေကဘာဝနာကိုကြည်မှန်များစွာမပွားများတတ်သေးဘူးဆိုရင်ဤရောဒတ္တသဝေလဝေပေါ့နော်အဲ့ဒါဘုန်းကြီးတို့တရားဓမ္မတွေဒါနတိလသမထတရားတို့ချက်နေဝတ္တညာနာတညာယရဏဘုံထိပြမဘုံထိရောက်ပြီစီကုသိုလ်တရားဤအဲ့ဒီဒါနတိလသမထတရားဤကုန်ခန်းတဲ့နေ့မှာမိဘုံမြန်ကြီးသည် မိစာဆီရှိတဲ့ကတခါတည်းတက်သွားတယ်မိစာလဲကုန်စီလဲကုန်တဲ့အခါမှာအောက်ကိုဖယုတ်ဖယက်ပြုတ်ကျပြီးပြုတ်ကျလာသလိုဘဝဆိုတာဒါနတိလသမထကံရဲ့တတ္တိကြောင့်ဘယ်လောက်ဒီပြန်မပြေရောက်ပြီစီအချိန်ကြာကံကုန်တဲ့နေ့မှာအပယ်လေးပုံကိုရောက်ရတတ်ပါတယ်ကတိမမဲသေးဘူးဘာမမဲသေးဘူး ဒါကြောင့်မလို့တရားဓမ္မတွေတို့ဒီလိုဘဝလေးဒီလိုအချိန်လေးတွင်မှာဂတိမြဲတဲ့တရားလေးတွေကိုကြိုတင်ကျင့်ထားဖို့သင်ပြီဂတိမြဲတဲ့ဝိပဿနာဆိုတဲ့တရားဟာမကျင့်မဖြစ်တရားပဲနားလည်ပြီနော်ဒီတရားဟာမကျင့်ရင်မဖြစ်တဲ့တရားဒီတစ်ခုပဲရှိတယ်မလုံမဖြစ်တဲ့အလုပ်ဟာဒီတစ်လုံးဒီတစ်ခုပဲရှိတယ် နောက်တဲ့အလုပ်တွေခက်တာခဏရန်နာလို့ဘယ်တော့မှအပယ်လေးပုံမရောက်ဘူးဒီကုသိုလ်ကောင်းမှုတရားကိုမကျင့်သုံးသိတဲ့မြတ်ကာလပတ်လို့ယဟန်ပဲဖြစ်ဖြစ်သီလရှင်ဖြစ်ဖြစ်အမျိုးသားအမျိုးသမီးမြည်သည့်ပုဂ္ဂိုလ်မဆိုဘဝအာမခံခြင်းမရသေးဘူးဘဝအာမခံခြင်းမရသေးတဲ့မြတ်ကာလပတ်လို့ခတိမမြဲတန္တရာတော့လောကတစ်လျှောက်လုံးကကောင်းအမျိုးမျိုးတွေပြောင်းပြီးတော့ ဒုက္ခပုံတွင်ကိုခုံစင်းရအောင်မယ်ကြော်စရာလားကြောက်စရာလားတယောက်တကာဓမ္မတွေတဘဝတဏ္ဍဆာကိုမကြည့်ပါနဲ့တဘဝတဏ္ဍဆာလေးလောက်နဲ့သွေးခေါ်ပြီးတော့အသေးခေါ်လေးတွေကိုရပ်မနေပါနဲ့တသံတရားလုံးတွေကိုငဲပြီးတော့မစဉ်းစားသင့်ဘူးလားစဉ်းစားရမယ်ကြံစီရမယ်သွေးခေါ်ကိုကောင်းရမယ်နော် အဲ့ဒီသမာသင်္ကပ္ပခေါ်စရာဆိုတဲ့စကားလုံးဟာကောင်းသောကြံစီခြင်းဖြစ်ရမယ်။ကောင်းသောအတွေးခေါ်ချီရမယ်။လူတိုင်းလူတိုင်းဟာအတွေးခေါ်မျှော်မြင်ရှိရပါမယ်။အတွေးခေါ်မျှော်မြင်ဆိုတဲ့နေရာမှာလောကအတွေးအတွေးခေါ်မဟုတ်ဘူး။တန်ត្រာအတွေးအတွေးခေါ်။ဘဝအတွေးအတွေးခေါ်။မိမိရဲ့စီးပွားရေးလုပ်ငန်းတွေအတွေးအမြင့်မပြတ်တွေ့ချက်ပြီးတော့စဉ်းစားနေပြီတကယ်တော့တန်ត្រာအတွေးလည်းပဲ ချုပ်တင်ပြီးတော့ဘာလို့ပြေးနေရမလဲစဉ်းစားရမယ်အတွေးခေါ်လေးတွေအမြဲတမ်းရှိစေရမယ်နောက်ကဘဝဒသနာလို့ခေါ်တယ်မိမိဘဝကိုမိမိကိုယ်ဉာဏ်ဖြင့်ထွတ်ထွတ်ထွင်းထွင်းသိရှိနိုင်အောင်ကြိုးစားတတ်တဲ့ပုဂ္ဂိုလ်ကိုဘဝဒသနာပိုင်ရှင်လို့ခေါ်တယ်လောကအကြောင်းကိုနားလဲတယ်ဘဝအကြောင်းလေးနားလဲတယ်သံသရာအကြောင်းကိုနားလဲတယ်ကြောက်ရွံ့တုန်လုံးတဲ့ပုဂ္ဂိုလ်သံသရာဒသနာလို့ခေါ်တ
ကိုနားလည်ပြီးတော့
Mimiye, Kanda a single Nyanshin, don't that do. Dama Dadana Gada, look at Soma way. Daya a dujo need. Mimi Daya a bidunya, new lady, Chebolabu, a dugado, Thuraba, be my Yamala, Kojima Yamala. Kojin de Yamama, Shabwe, go out home, go Yamale. Go go gong ma go gong tui tui go ma kwe go ve ya ya ma li. Go lo ma? Go sa ma? Go wa de. Tudu ba di de ya ya da go ne sang la. Pea shi na yan na shi miya di. Pe ku ni ma ji di yan na di pshe lo pri ni ma sang go ya da go ne sang la. Era upa ma li pyo pya. No? Shinari Buddha Guru Myaji Leya Yan Pita Me Shinari Buddha Guru Myaji Ooh, Ji Mala Da Pinyari Now Soma Duru Ye Khanda Si Nyan Chimi Tungta Si Nyan Dwa Jalo Apong Man Dwa Chin Chao Dukari Chou Nyan Yodin Lu Hibang Gu Kulang Do Mugere Ta Upa Mali Pyo Pya La No? Upa Mali Taku Pyo Pya Chin Da Pshita Huaynu Degara Ma Mya Sain Da La Udura Gauri, Dokadi, Nibang, Udara, Gurama Sangu. Udabari, Dora Bandaraga, Anaga Yana, Pedora, Gurama Sangu. Uba Mali, the good job yard. Ashi Aulu. Tinza, beat up job yard at Kulu. Amanga, Padu Yam. Mimi Tanama, Dota Bamsang, Pujozana Yam. Udabari, the Yaya Badu, Naya, Jozama. Turavari, the Gragami Menya, Punya, Yad, Wachal, Tandara, Kanawan Doka, Matataya, Yashi, Tondalu, Nale, the Dow Yana, Atu. Turavari, Anagami makes a composer and Tetanlu. Now the Kama Bunego, Piamala, the Lu, Natana, Dema, Titiari, Tiaru, Yama, Yama, Atu, me, he. Turavari, Kanawan Dokaza, Yad, Wadalu, Nale, Atu, me, Daddy. Ubama, Ubamiya. Nalebi, no? Poindo de Garama, Yaya Sema. Tali di Shia. No? Poindo. Narabe the Hido with Dakaru. Piai Soma de Aro, Nagamadalo, Dada Bapche, Bido. Tadanara Miajigo, Bisileva, Vesimia, Tauba, Mido. Pondi San Wacha. No? ဒီကနေ့တဲ့တဲ့တို့ဟက်ပီနဲ့လောကမှာဘုံစင်စံပြီးတော့အဘယ်တကပြိပြီးတော့အစင်တဲ့ခံစားနေချာအဲ့ဒီအစင်ကနေပဲတော့တစင်တဲ့တဲ့ရင်တဲ့ရင်တော့တာဘင်္ဂတရာကဖြစ်သွားချင်မယ်တို့တရာကငါအနာကအနာကယဟနာအောက်ကိုပြန်ကြပါဦးမလားပြန်ပါပါဘယ်တော့မှအောက်ကိုပြန်မလာတော့ဘူးနော်သောတပတ္တိမက်ဆေ့ဖို့စိတ်ဆိုတဲ့ဒိဋ္ဌိဝိသိကိစ္စပြုတ်ထားတော့ သူတော်စီမြားရဲ့စိတ်စင်မှာစေပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောဘယ်တော့မှအောက်တန်းကျတဲ့ဘဝကိုပြန်မလှဲ့လာတော့ဘူး။နားလည်ပြီနော်။သူတို့ရဲ့စိတ်စင်မှာဖြူစင်တန့်ရှင်းတော့ဓမ္မဆိုတဲ့အတိတုညာတို့ကနေရာယူလိုက်ပြီ။ကုသိုလ်တရားတွေမှာအမျက်ဆုံးဖြစ်တဲ့အထက်တန်းကျတဲ့ကုသိုလ်စွမ်းကြီးကနေရာယူထားပြီးနှလုံးအိမ်ထဲမှာ ကုသိုလ်စွမ်းကနေရာယူထားခြင်းကြောင့်အပယ်လေးကိုရောက်စီနေတဲ့လောဘဒေါသမောဟမာမာနတရားတွေနေရာယူခွင့်ရပါဦးမလားရပါပါဘုရားလာခွင့်မရကြာကြာနေခွင့်မရတော့ဘူးလောဘဒေါသမောဟတွေမပေါ်ဘူးလားဆိုရင်ပေါ်တဲ့ကြာကြာနေခွင့်မရတော့ဘူးအခွင့်အရေးမရှိတော့ဘူးတို့ရဲ့အခွင့်အရေးကုန်ဆုံးသွားပြီနော်တို့ရဲ့တတိတော်ကအညာအများဆုံးကျေးဇူးပြုရင် ခွန်းနှစ်ချိန်ပဲရှိတော့တတိယကတော့ပဲကျန်တော့နော်အဲ့ဒီနောက်ဆုံးခွန်းနှစ်ချိန်မြောက်တယ်မနေ့မှာအာသဝကုန်ခံခန္ဓာပရိနိဗ္ဗာန်စံမယ်နားလည်ပြီနော်ဒါတတ္တကတုပရမသောတာပန်ကိုဆိုလိုတဲ့သက္ကတုပရမသောတာပန်ဆိုရင်တော့၆ဘဝနဲ့ကိစ္စပြီးမြောက်သွားတာပဲပိစ္ဆကတုပရမသောတာပန်ဆို၅ဘဝနဲ့ကိစ္စပြီးသွားကြတာ စေတုခတ်တို့ပရမသောတ္တပံ၄ချိန်လောက်နဲ့ကိစ္စပြီးမြောက်သွားကြတယ်။တိခတ်တို့ပရမသောတ္တပံ၃ချိန်ပဲခန္ဓာရပြီးချုပ်ငြိမ်းသွားကြတယ်။ဒိခတ်တို့ပရမသောတ္တပံ၂ဘဝပဲရှိတော့တယ်။ဧကဗီဇသောတ္တပံဆိုရင်၁ဘဝတစ်ချိန်ပဲရှိတယ်။
ပုထုဇဉ်ဒီဟူသောစိတ်အာယုံမှအရိယာဒီဟူသောစိတ်အာယုံလေးဖြစ်ဖို့အတွက်တတိယဉာဏ်လေးကိုအမြဲတမ်းဘာလို့ပေးရမလဲပြင်ပေးရမယ်လို့ရင်ပြောရင်ဘာလို့ပေးရမလဲပြုပြင်ပေးနေရမယ်အဲဒါလိုမိမိရဲ့စိတ်ကလေးကိုပုထုဇဉ်အာယုံမှ အရိယာအာယုံလေးဒီခဏခဏဖြစ်ပေါ်လာအောင်ကြမ်းတမ်းတဲ့လောဘဒေါသမောဟတရားမှသိမ့်ွေ့တဲ့အလောဘအဒေါသအမောဟဆိုတဲ့ပညာစေတသိက်ကလေးဒီအမောဟဆိုတဲ့ပညာစေတသိက်စွန်အားလေးဒီနှလုံးထဲမှာအမြဲတမ်းအမြဲတမ်းခဏခဏတွေးတည်ထားနေမှာဆိုရင်တို့တရားဓမ္မအများရဲ့စိတ်ဟာပုထုဇဉ်အနယ်ပြတ်ပြီးတော့ခေါ်ကြတဲ့ဘုညာပိုင်းဆိုင်ရောက်သွားမှာဆိုရင် လူဘဝလူဖြစ်ပြီးတော့သာသနာတွင်လူဖြစ်ကျိုးနှက်သွားပြီအခွင့်ကောင်းကြုံသွားပြီနားလည်ပြီနော်ဒါကြောင့်ခွင့်ပြောလို့တဲ့စကလုံးလေးတွေနားလည်ပါစေတို့ဒီနေ့အားထုတ်နေတဲ့ဝိပဿနာတရားဟာမကျင့်မဖြစ်တဲ့တရားလို့သဘောပေါက်ထားပါနားလည်ပြီနော်တို့ခင်္ဃာဝါလူသဲစုမကပွင့်ညာသည်ဖျားရှင်များရဲ့အဆုံးမနဲ့လွဲလာခဲ့တာဟာ ဒီတရားတွေကိုမကျင့်ခဲ့လို့ဓမ္မဆိုတဲ့အတိတုညံတို့လေးတွေကိုနှလုံးအိမ်ထဲမှာကိန်းအောင်မကြိုးစားခဲ့ခြင်းကြောင့်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မဏိကရဟုလားသံသရာဘယံရှားယံပမံအမျက်မပြတ်လဲပတ်လဲရှိတော်သံသရာဘေးကြီးကိုဗိဒါကြောက်ရွံ့ကြကုန်သည်ဖြစ်၍ပုံညာ ဒုက္ခတွေချုပ်ငြိမ်းယုတ်သိမ်းရာဖြစ်တော့ကုသိုလ်စွန့်အားလေးကိုဘာဝေဒပွားကြစမ်းပါဘုရားကသံသရာကြီးကိုဖေးလို့မြင်ပြီးတော့ကုသိုလ်တွေပြုလုပ်ကြွယ်တော့သံသရာကိုဘယ်လိုမြင်ရမလဲဖေးလို့မြင်ရမယ်ဦးဘေးသိမ့်နေကြတာပဲနာဘေးကြီးသိမ့်နေကြတာပဲတေဘေးကြီးသိမ့်နေကြတာပဲ ခန္ဓာရသူတဲ့ဒီနေ့ခလေးလေးတရားမွေးဖွားလာတယ်သူဘေးသင့်လာတာသို့တော့တစ္ဆာမျက်လုံးမရှိတဲ့တဲ့တစ္ဆာမျက်လုံးတက်ပြီးတော့မကြည့်တဲ့အဝိဇ္ဇာတဏ္ဏမျက်လုံးနဲ့ကပ်ကြည့်လို့ချီရင်တော့ဟာယောက်ျားလေးတဲ့ဟေးမိကလေးတဲ့ဟေးပြောလိုက်တာမပြောပါနဲ့ဒါအဝိဇ္ဇာတဏ္ဏမျက်လုံးနဲ့ကြည့်ပြီးတော့ပျော်စရာလို့မြင်တယ်မွေးဖွားလာတဲ့ပုဂ္ဂိုလ်လေးကိုလှမ်းကြည့်ဟိုဝ
la dukkha dui sadi ga sa yin ba phit de dukkha yauk tha bo dukkha dui da bo no paritan ni sadi ga ni pi lo paritan jati yauk jara bi phit la marana bi akhet di phya di tandala o na ti bo so da lo ari sia ro yi mai daw mu ga de dwe shu le lu bo khanda ji ha ဘိယံတရေမြောင်များသောရေချမ်းပြီးတော့နေကြရခြင်းကြောင့်အပြစ်တွေမြင်ပါစေတဲ့အပြစ်မမြင်အနှစ်ဆင်ချက်ခင်တာလေးဤစိတ်ပဲဆိုသလိုဟောဒီစိတ်ကလေးကတရားအတိနဲ့တွေ့ထိမြင်မထားသောစိတ်ကလေးဟာဘဝကိုပဲလို့မြင်ရတဲ့အပြစ်မမြင်ပဲနဲ့အနှစ်ရှိတယ်လို့အနှစ်အပြစ်နဲ့ကိုယ့်ကိုယ်ကိုတွေ့တာကန့်ညိနေမယ်ဆိုရင်တော့ကဲတရားဓမ္မတွေနောက်ဆုံးမှအာကိုရမယ်ပြီးတော့သေဝဲမဝင်ရဘူးလားဒါကြောင့်မသေးခင်မှကြိုတင်ကကူဝတရားရှာချိန်မှများစွာသိရတာခန္ဓာရလို့ပဲချိန်မှများစွာတို့ဦးနေရတာနာနေရတာသိနေရတာဘာဖြစ်လို့ခန္ဓာရလို့เนาะချိန်မှများစွာသိရတာခန္ဓာရလို့ပဲခန္ဓာရှုရတရားဟာမှန်စွာရှုရမည်ခန္ဓာချုပ်ခြင်းရုပ်သိမ်းတဲ့တရားတွေရဖို့အတွက်ဘုရင်တို့ပြိဿပေါင်းသူတော်ကောင်းတို့ရင်ဘာလို့ရမလဲတရားအသိလေးတွေခင်အောင်ကြိုးစားရပါမယ်အသိတို့ဉာဏ်တို့မိမိခန္ဓာကိုယ်ထဲမှာကျင့်ရင်ဘဝလူဖြစ်ကြုံနှပ်ပါတယ်အသိတို့မရသည့်သင်္ခါကာလပတ်လို့ဘုန်းကြီးတို့ယဟန်တော်ဒီလေလူတွေကိုတရားဟောတတ်ပြီးကိုယ်တဏ္ဍာမှာတရားသိမရှိအခွန်ပဲအကာပဲနော်အကာပဲဖြစ်နေသေးတယ်ကိုယ်တဏ္ဍာမှာတရားသိမရှိဘဲနဲ့လူတွေပြောနေဟောနေတာကအဲ့ဒါနွားចောင်းသားပဲចាំပါသေးတယ်လို့ဘုရားဆုံးမခဲ့
ကိုယ်တဏ္ဍာမှာကျူတင်ပြီးတော့တရားအသီးတွေရအောင်ကြိုးစားရတယ်။တရားအသီးတွေရလာပြီကိုယ်နဲ့ဘဝအဆက်ဆက်အနန္တအဆက်ဆက်ကတောဆက်တဲ့ဆွေမျိုးတွေအတွက်ကြီးစုမြတ်အောင်ကြိုးစားရပြန်တယ်။နားလည်ပြီနော်။တရားကိုတရားမိပြီးတော့ဘာဖြစ်ရမယ်လဲ။မဲ့ဖို့နေပါပေါ်အောင်ကြိုးစားရမယ်။တန်ကျော်မီကြောင်းကိုင်းမီနားလည်ပြီနော်။ဆရာသမားကိုတန်ဃာတော်တွေက တန်ဃာတော်တွေကိုတဂါရမတွေကမိကိုကြတယ်။တဂါရမတွေကဆရာတော်တန်ဃာတော်များကိုတန်မဓမ္မတရားအတိရဖို့အတွက်မိကိုသလိုတဂါရမတွေကိုပစ္စည်းလေးပါအတွက်တန်ဃာတော်များကမိကိုတယ်။တဦးနဲ့တဦးကံကြောမိကြောကံမိသလိုပဲနောက်ဆုံးမှယောဂိတ်ခေမမနုတ္တရံနဲ့ယောဂတရားတွေကုံဆုံးရ ကာမယောဂဘဝယောဂဒိဋ္ဌယောဂအဝိဇ္ဇာယောဂဒီဟူသောယောဂတရားတွေကိုကုံဆုံးရဖြစ်သောအမတ္တဒုက္ခနိဗ္ဗာန်တွင်တဦးကိုတဦးမိကိုချင်းတာဖြစ်ပါတယ်။နားလည်တယ်နော်။တယောက်ကိုတယောက်အမြဲတမ်းမိကိုနေရတာမဲ့ဖို့နိဗ္ဗာန်အတွင်မိကိုချင်းတာဖြစ်ပါတယ်။ဒါကြောင့်မို့လို့တဂါရမဘုဒ္ဓရာကောင်းတွေတဏိကပြောခဲ့တဲ့စကလုံးလေးတစ်ခုရှိတယ်။ ဆောင်ရသည်ဖြစ်ဖြစ်၊နွေရသည်ဖြစ်၊မနေ့မိုးလင်းလာလို့ရှိရင်ခန္ဓာကိုယ်ထဲမှာမရှိသေးတာလည်းထွေးပြီးရှိနေတယ်။အဲ့ဒီမရှိတဲ့အညစ်အကြေးတွေစင်ကြယ်ဖို့တဲ့ဘာနဲ့စီကြောရလဲ။စီကျင်လဲစီရတယ်။မစီကျင်လဲစီရတာ၊အေးလဲစီရတာပဲ။ဒါကြောင့်ဘုန်းကြီးတို့ပဋ္ဌာန်းဆရာတော်ကြီးမိန့်တော်မူတဲ့စကလုံးလေးတစ်ခု။ဟေ့မိုးလင်းလာလို့ရှိရင်မင်းတို့မျက်နှာသက်ရှင်လဲတဲ့မသက်ရ
anh nhớ gì đi cô ta chỉ nhìn lâu quá anh nhớ gì đi xin chết ta chỉ lâu chỉ nhớ bao lâu đã miền nào thế đó mà thế xin thế thế xin thế thế cha miền nào gì miếng xí na na toàn này cha ama anh nhớ gì đi ai đi anh nhớ gì đi xin chết ta chỉ một bao lâu thà đấy miền nào thế đó cái thế hà nam đi mua lên là lo gì xí tàu nhà bà phi lô xí tàu bà lô là bà cao nhiên lô khán giả của em mà yoga xí lô bà tàu nhà xí tàu nhà phu nhân xí tàu mà tàu vào thì hôm qua là xin được cái này bên em một đấy bà xí đi lô yoga xí đi đấy yoga của bất cứ ai này tao xin lên xí khá gì lên xíu ra xí lên con con mà con bảo khá khá mấy xí xấu nấy bây giờ tao ra rồi bà con gì lụ cho cả con gì này đi con gì này nó nhớ cả quỳ nà đi thà cho mù mà phía lì ào bà tao bị à mà tao xin tao tao xin tao xí hoa đá xa đuôi mà xa chi xa xa chi xa xí hoa đá xa đuôi cô dễ chào phía cô đuôi mà mang ra xí huyện đi cô dễ chào bà yoga đi xí nì lụ xí đi gô tao nì yà bà tao nì yà đà bê yoga bèo phụ ẩn truyện dì vậy chứ cả yoga bèo xí nô xí tao thả bà hô bì cú tụ tì yà đi quà mẹ nì đà khá nà đi gô lô mà bình nô đi gà rà mà đi xí xí nè mà bà đi xí nì đà kì lì tà đi xí nì đà lô bà đô tà mô hà xài gà á cú tụ tà đi xí nì đà á cú tụ bù đà lâu nè đi gô xin chè tà xin liều đô chín nhọc bà bà nì đà tây an đi qua đi ra tây an nà đi ra tây an atu đi ra nó tây an nà đi tây an atu đi xuống ra tây xa lô thà là cú tô lô thà là chín nhiên đi phía đây mà chín nhiên đi phía bên tây an nà chín đi phía đây mà nà chín đi phía bên ba lô bây giờ mà đấy nà bây giờ mà chín bây giờ mà qua mà bây giờ ba mày ba phía lô này khán giả của em mà ba đi xin đi lô cái gì là điều đó anh ấy chỉ đi xin nó ai đi kia là bù đắp lòng đã đi cô châu nhi dầu tinh đồ chín chao ba lâu đi đã cú tu đi lâu đi đã à cú tu đi cô nhi gì đồ chín chao cú tu đi qua miền đi đã ta cho mà lâu mà biểu xin biểu biểu xin biểu cao mù cú tu đi
Yathongaya kirita khanda siwe ne. ပြုတ်ခြင်းဒီဖြစ်ဖြစ်မပြုတ်ခြင်းဒီဖြစ်ဖြစ်တရားထိုင်ခြင်းဒီဖြစ်ဖြစ်မထိုင်ခြင်းဒီဖြစ်ဖြစ်ထိုင်ရင်လည်းထိုင်မထိုင်ခြင်းလည်းထိုင်ပျော်လည်းထိုင်မပျော်လည်းထိုင်ပြင်းလည်းထိုင်မပြင်းလည်းထိုင်တရားဆိုတာတရားဓမ္မတွေထိုင်ပေးရတယ်မှန်မှန်နော်မှတ်ပေးရတယ်နော်မလို့ကောင်းလဲမှတ်မကောင်းရင်လည်းမှတ်ကိုယ့်လိုမဟုတ်ဘူးဒါကကိုယ့်လိုကတရားမှတ်ပေးရမယ်လို့ကိုယ်လိုနော်
the Kadia, go Kailu, Saint Peter. Kailu, they come. The Kadia, Kailu, they Macong. Nalade, no? Macong Musuragaro. Mimi, yeah. Kanadema. The cuckoo, Pauviani, we look so in Kailu Macong. No? But you know what? ตรงเนี่ยช่องเนี่ยคนเนี่ยเรากันเนี่ยแต่ 40 No? เออแล้วขันธ์โกตึกไคลุกองเนี่ยอดุชะลุกองกูก็เลยง่าดีชิงง่าง่าอดุชะยะมั้ยง่ายัดชื่อแต่บัวเลี้ยวง่าอัญญะเมียๆทุบยะมั้ยตาอัญญะทุบตาเป็นเตียนอลุลุไปดาเป็นกูเนี่ยซี้สินเนี่ยมาธรรมอติเลดิผิดขึ้นยะตะลุกูเนี่ยนี้สัตว์แต่ปกโกดิกูเนี่ยบัวอนันตระก็ ต่อซะละสุยดีမျိုးดิกูก็อาจารย์ยิ้มขันไปแล้วกุตุศีลดิဖြစ်เสียยามเองแต่ยะอัตถ์ศีลนี้แต่ยะลูกดิด้วยกุตุဖြစ်အောင်ငါจุษาไปยามเองอีเยုံเนี่ยน่ะอุษาก้วยเนี่ยนี่จ้ะတော့กูก็ไข่ลงไม่ได้หรอกกูอလုံးหมดတော့อูเยုံเนี่ยน่ะอุษาไม่ก้วยได้เนี่ยกาลปัลลุไข่ลงยะตะเนี่ยกาลปัลลุขันธ์กูบาลุยาม ဒါကိကိစ္စနဲ့ခိုင်းတာစမျိုးလောကုတ္တရာအလုံးနဲ့ခိုင်းတာတစ်မျိုးတဏှာပြင်ဘုံဆိုင်အလုံးနဲ့ခိုင်းတာတစ်မျိုးကိုယ်ပိုင်အလုံးနဲ့ခိုင်းတာတစ်မျိုးတရားဓမ္မတွေကဘယ်ဟာနဲ့ခိုင်းတာများပါလိမ့်ဘုံဆိုင်အလုံးနဲ့ခိုင်းတာများကြတယ်နော်ကိုယ်ပိုင်အလုံးကြတော့လည်းနောက်ဆုံးနေတတ်တယ်ဟုတ်တယ်လားတရားတော်သွားမယ်တရားနာသွားမယ်ကုသိုလ်တရားတွေသွားလို့မယ်ဆိုရင်နောက်ပြန်ကြည့်တယ် ဟုတ်လားငါသွားနေလို့ရှိရင်ဆိုင်မာမလူရှိရဲ့လားတယောက်ထဲနေလို့အရှင်ပြေပါမလားတွေးပြီကဲအဲ့ဒါဟာနောက်တော့နေတဲ့စိတ်ကလေးဟာတန်တရာအတွက်လမ်းကြည့်လိုက်ပါဟုတ်တယ်လားစိတ်မချဘူးလောဘကြောင့်စိတ်မချတာဒေါသတွေလွန်မှုလို့စိတ်မချတာ โมหะเตียนนี่ตวยไปมั้ยเนาะสิไม่ชะกุตุล่ะอกุตุล่ะงาไม่ใช่ไม่ผิดปูสุดแล้วอัตตะนี่ที่ตักกายะเดทิแกงาตียิงก็ใช่บ่ดูลงมาเลยฮะงาไม่ใช่ไม่ผิดปูโหลสวยงาตียิงก็ตัวน่ะตัวผิดตัวน่ะเป็นเนาะตะการะมะนี่ไม่ปั่นสั่นท้ออย่าวุฒุกูปั่นแน่สุบิ๊ดอก ซวยนี่นี่แหละดิสึกကလေးကိုပြင်ပေးရမယ်ငါအိမ်ငါရငါပဲငါပစ္စည်းမဟုတ်ဘူးခက်တာခဏကလေးရုပ်နေနာဥစားမကွဲသေးလို့ခက်တာခဏလေးစားသုံးဖို့ပြုပြင်ဖို့တည်းခဏဝတ်ဖို့အတွက်ရှိနေတာမိမိနဲ့ဘာမှမပတ်သေးဘူးအားလုံးကြံရိုက်ခဲ့မှာအားလုံးပြထားခဲ့မှာနားလည်ပြီနော်ဒီရုပ်နေနာဥစားမကွဲသေးလို့ဇာရီတောက်ရဲ့အတွက်နည်းနည်းလေးတော့ထိမ့်ပြီးပြုပြင်နေရချင်းတာဖြစ်တယ် ကိုယ်နောက်ကဘာတွေယူသွားလို့ရတယ်ဘာမှယူလို့မရဘူးအဲ့ဒါလေးကိုသိထားလို့ရှိရင်အော်မိမိစွာချင်တော့ပြုပြင်တယ်လို့မိမိကိုယ်ပိုင်အတွက်လည်းများများပြင်ပေးရမယ်မိမိတဏ္ဍာမဓမ္မဆိုတဲ့အတိတူးညံလူလေးတွေမရမရှင်းကတော့ငါကိုယ်ပိုင်လုပ်ဖို့လုပ်ပေးရမယ်
ตั้งแต่เช้าลงมาบางท่านรู้ดีนะชินีมีอะไรก็ง่ายบีบีตุลวารีด้วยมีอะไรชินีบีก็บีบีมีมีด้วยชินีอันนั้นอันนี้ก็ได้ถ้ากูจูดีมาลุทายาเมติชีบีด้วยสินซะเก้อบีที่นี่ขานาลีโอเนเนลีเก้ขานาลีแต่การมาดีขานากูยี่ฮะปงตรานลีดีมาเปลี่ยนเวลาบุล่ะ ก้าวหน้าดีมีอะไรเนาะมาก้าวหน้าดีอาการดีกงสุนลาบีแต่งาเดียวบีงาเช้าใส่เราเยาวีสวยมาก้าวหน้าไปเจ้าเนาะเด็กก้าวหนีมีชีดอกใครรู้มาก้าวใครรู้มาก้าวซาลรู้มาก้าวต้ารู้มาก้าวตัวรู้มาก้าวเอาเด่นเนาะมาก้าวหน้าดีไปน่าสูงมาไอ้ดีมาก้าวเนี่ยอายุนี่ก็เลยไปน่าสูงพี่ดอกบ่าวกูเชื่อใจเด็กการมาดูยี่ นั่นเลยเนาะยี่ดอกมะก้าวนี่ขนาดเรามะก้าวนี่ดูทบีดอกยูนัยเนี่ยบอกว่าไม่ชันดาบุลาแต่เจ้าที่การมาดูสูบแบบเบี้ยวบาลเลยขนาดกูเรามะอากูตัวดีเนี่ยยี่เจนี่เลยอากูตัวแม่เนี่ยดีกว่าบ้านเนี่ยตัวนั้นยามเลยที่การนี้มาตัวนั้นลูกไม่ยากุเนาะที่การนี้จะเราหน้าที่ยาดีมาเลยไม่ให้สูรยาบ้าอุ้มละ เอออะไรไม่ชีดอกแต่เอาชีดดูแล้วก็นี่ก็กิริยามีนี่ลามีต้นนั้นเนี่ยอาไม่ชีบีมีก็เลยทวีจังสีเชิงกงตัวเอออาไม่ชีบีอันเดียวกันจีนายกิริยาดีปูทูลายเงยดอแต่หน้าจีดอเดทีเลยเงยเวรได้ขามาลบากิติจีเลย อันเดียวกันจีนมาจีนละเทชีดีมีอะไรนี่อะไรมางาพเชล่ะปัตมะนาคกูตะกูเดนางนาคูเดนาวะนาตานาตามีงามีงามีงาเองงาอย่างโอ้ลาบีงาดีก็เนล่ะมีอะไรละเอ็ดีงามมาขวานเอ็ดีดีมีอะไรกันล่ะบ้าลงเด็กอะไรมาดีทุกข์ยาวมาละทุกข์ยาวมาละงาสุดเอ็ดอัดเด็ดที่ เด็กกายเด็กที่กูบาลูนี่ยามเอเร่พิเศษนี่ยามเอเป็นตั้งนี่ยามเอนั่นแหละเป็นเนาะเก๋ถ้าเรามาเรียกคนเดียร์ทานีเจเดียร์นานีเจขนาดนี้มาตาดูมีดีมีตาจูบาดละเดียวเท่เนาะยี่ชิมาบาลีจูลาตัวจูลุยอะไรพิเศษดีบาลาตัวนั้นทุนิดว่าดีเนี่ยจูลุเบ้พามาจูมาตัว นะมีมีเอ็มวีกันมวยซ้อมมวยกันดีกุดูอากุดูกุดูสิเนี่ยอากุดูสิกุดูกันเนี่ยอากุดูท่าลีเวตคุชิอะไรเป็นเนาะที่ท่าลีเวชิดเลยพออยู่ขนาดเดียวเลยเสียรอยยี่ดีน้ำมาส่งนี่เลยพออยู่ยองอีดอกพออยู่ดอยสาวดีตัวเด็กกันน้ำมาส่งฮะยาอุศรอไปเลยรู้ไปเลยยี่ตายี่เจ็บบีนายอะไรเลยเช่นเบียดเจ็บบีดอกพิสิมุบ่าวเบีย ทวีดอกก็ตาหน้าด้วยตาจูซาบีดาทวีดอกเนี่ยพามามาใช่มาบูลูใช่ในร้านเด็กอะไรมาลูทวีดอกก็เด็กอะไรมาดีกูดูพี่เอาลูบินีดาบ้ามีมีเด็กเสบีมาเข้ามาเป่าเนี่ยเสบีนี้เสบีนั่งเป็นเส้นเจมชีบาบูชีเอล่ะมชีบูเด็กอะไรมาลูมีมีกูไปดีบ้าเลยตีลาตมารีปิญญาอะไรเป็นเนาะ ตีลาตมารีปิญญาสงอาดีกูไปดาเบชีชินเนาะมิมิจะได้ลงมาพิจูยุยะสองช่องลากะพิจูเกิดอ่ะฐานะสุเรกุตุสิตีลาโคสุเรกุตุสิตมารีสุเรกุตุสิปิญญาสุเรกุตุสิเอริกุตุสงอาดีตาลีเย่กูไปมาชินมิเนาะมิมิเอเดอรหัตตะเมญะปุญญังโกริจิตุปิ่วเม กูเป็นดีที่ฮาลีเป็นสิ่งไอ้ที่สอนฮาลีเป็นสิ่งไอ้ที่สอนฮาลีก็มีมีเอ็ดเวนเอาสมะท่องง่ายยากิลิตาอุดะลองได้ช่วยยิ่งยุติโนอะไรฮะดันเมียผู้ยามะในบางกุฏิเดินหลังสิ่งนี้เลยสอนดีที่กูดูเสียกูดูสอนดีนั่นแหละเป็นเนาะที่กูดูกามุริกาไม่รู้ยังอับเชฟูใช่ไหมเนาะกูดูกามุกา มันเลิกมาเพี้ยเลิกมาเพี้ยเด้อมาเจ็บมาเพี้ยเจ็บมาเพี้ยเมื่อใช่ไหมเนาะ
Chikudo kongmundi yare miliyo bosabi ni miye no kwabavi. Miliyo miye kwabavi. Dabawa miye tatandi yalo kambiyo. Nalabi no. Dabawa miliyo le chinyo tatandi yalo bakite. Dakadiyan pisidi. Kudu dana diyari balao pisong pisong. Chi dakaramari upamari daku. Ambabali mutamili. Adibuaga tatitami pisite. Chandarita, Manaleji, Singalella. Payabu Dwane Kama, Zidi Yimima. Kadwa Payaya Zidi Yimima. Bekuni Yahanda Mali Devaga. Sadili, Tadimu, Sadili, Somilet. Naka Livido. I am Bekuni, your Buddha Dadana, Tudida, Pide Zayo. De Bekuni Madiha Dadana, Chenida, Bekuni Madi, Pide Zaman, and you like her. Kaya kan, wuzi kan, menok kan ni. Pakkan ni lho dhuang kere. Di segelu ni piyomi de aku tu kanyang tu di tirane bai yao ya. Ngeye bai yao ya wade. Aydi baga. Aku tu tadi li di yobi kutu kaumunia. Pian tembu la piano. Pawa pao ngaya. Tain nai. Piti sama pshaya de. Nale de no. Taniga bjoga de lho po aku tu mante miyadu ya. Nenele biudu sinunga nenele kanyade kama bawa amyaji dajau dekara ma bautura kaudu mimi ya sitema agudu mandamya di shide lu taba bauta di agudu makauni agudu kandati ya begu puli me abai lebu buma me abai lebu yausi nene agudu kandati go wibadana nyanda pembalau ya me pesi ya ba me Akuduri balau miam miam, wibadana medeshali pelai akonu cirora. Insan nandriya kama luye, kama demyadiya wibadana nyan deshalau pakane kanyiwi nyiwi dekara maru. Nalebi no, pero kama toka pungwingo kumasinobu, paduga cizu biduwa nale miye, teya ati, hadi le. Wibadana dito teya son angli nalongdare ma tidwa chinjau Tantra te chalo baragaji pe Chajam molo dekara mare chapyo ba me Poyin hola teya di ba teya de Machin, machse, chin machse Nale babi no Bahari lelu mi Kudu teya No Kudu teya diya malo Machse teya lo Macam ini, macam ni ada, macam apa yang ini, macam ni ada. Di luar ini, di kah beranak tabi do, tu dekara macam ni sistema. Oh, dah luka, macam macam luka macam apa luka? Macam ini macam ni ada, di luar tu kubeh, luka sistema, nalung nalung macam, suai suai, mien mien, kain kain, kain kain, yadi biro leusi. Ida bonya bagang payam ya swasi niya I. Hobonyon yado mugedo teya dilirigo nalungdare ma pansin yade kudu sirana dada swadu jau Ika dada gita sattavato midu ma mongzi dwa lomyao jagong leye Neibana bimaka imya lato lo neibana chanda lo chanda miyajigo Babu nani kaungzwa madwe sayo nai japa zigo ndari Sudang bi nyabi wicame ido biu iya nyabu nyajau amada kima ini bangu ikan tauciao yausi do yani yaku ado damya nyabagago miba seya Myodahane Kuma Saoche Kozao Naga Ayinsayue Chidamya Lozo Pondong Zede Chephe Damya Shishi Damya Viniyado Yaja Vazi Pinga Vedi Miyadwe Dadu Khozito Miya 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 Yuramu
cha ba gong lo ta du ta du a mi ya yu do mu cha ba gong lo ta du ta du ta du a mi ya yu do mu cha ba gong lo ta du ta du ta du Kong mù nhà nữ con chưa duy con dưới cổ này đi ra bà gì tôi đã con thấy ở đâu bên chị thân này ra bà gì